ပြည်သူများအားလုံးပဲမင်္ဂလာပါရှင်မြန်မာနော်လေးဆောင်မှာပြန်လဲကြိုဆိုလိုက်ပါတယ်ပြည်သူများကိုယနေ့မှာတော့သူမကိုစန်တမ်းရှိတဲ့ဖြတ်ရှောက်မှာဆိုပြီးချွတ်ချွတ်ပပပြောလာတဲ့စိတ်ဆိုင်ပါရှင်မိမကိုဒေါသမျက်ရည်တွေနဲ့တုံ့ပြန်လိုက်တဲ့နှားရှင်မြင့်မွေရဲ့ရုပ်တံဖိုင်ချုပ်ကိုပြန်လည်လူတစ်ဆင့်မျှဝေပေးမှာဖြစ်ပါတယ်ဒီအကြောင်းအရာရီကွန်မတင်ဆက်ကင်မာရာနေ့စဉ်တိုင်းပြည်ရင်းပြည်ပမှာစိတ်ဝင်စားမှုမြင့်တက်နေကြတဲ့ဆယ်လီတို့ရဲ့အကြောင်းတွေကိုစဉ်စမပြတ်စူးစီးတင်ဆက်ပေးနေတဲ့ကျမတို့ရဲ့ channel ကိုမျက်ချင်မပြတ်ကြည့်ရှုအားပေးခြင်းနဲ့ဆိုရင် subscribe ရဲ့နေအောင်စာတမ်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်နှိုင်းရှင်မြို့မို့ဆိုတာနဲ့ live stream လောကမှာတိုင်ပက်ကင်းသူတယောက်ဖြစ်ပြီး live stream တွေကနေပရိသတ်အားပေးမှုတွေများစွာရရှိလာသူတယောက်ဖြစ်အားလုံးကတည်ပါပါယခုချိန်မှာတော့အောင်မြင်မှုများစွာကိုသိမ့်ပိုက်ထားနိုင်ခဲ့ပြီဖြစ်ပြီးဒါပြင်ပျော်ရွှင်စရာမိသားစုဘဝလေးကိုလည်းပိုင်ဆိုင်ထားသူတူပါတားလေးတွေအတွက်အလုပ်တွေမနာတဲ့စူးစမ်းနေတာဖြစ်ပြီးအောင်မြင်လာတာနဲ့များဝေဖန်တိုက်ခိုက်မှုတွေကိုလည်းမကြာခဏဆိုသလိုကြုံတွေ့နေရသူတူပါယခုမှလည်းသူမကိုစော်ကားနေသူကိုလိုက်လွင်ဖြေရှင်းခဲ့ပါတယ်သူမကိုစော်ကားနေတဲ့စိန်ဆိုင်တဆိုင်ရဲ့ညီမလေးတယောက်ကိုလည်းအခုလိုပြောပြခဲ့တာဖြစ်ပါတယ်ရှင်အခန့်တရားတစ်ခုဟာမပြောဘဲနဲ့နေနေဘုရားအမှားဘက်ကလူတွေကပြောတာတွေများပြီးတော့အမှန်တရားတစ်ခုကတိတ်ဆိတ်နေပါတာကြီးကပေါင်းစုပြီးတော့အမှန်တရားဖြစ်သွားတတ်တယ်။နော်နိုင်ချင်ပြောနားလေလား။အာနားလေလားဆိုဆရာလုပ်ပြီးမိတာမို့နော်။အမှန်တရားတစ်ခုကိုသိနေပါရဲ့နဲ့ပြောပြရမယ်တောင်းရင်ရှိတယ်။ဒါကိုမပြောဘဲနဲ့မြန်မာလူမျိုးတွေရဲ့ထုံးစံအတိုင်းသိခံလိုက်ပါ။တရားကိုနှက်ဆောက်ပါရဲ့။စကနေရံစဲပေါ့။အပြင်းမြင့်လို့လေးတိုက်တာပါ။သိခံလိုက်သိခံလိုက်ဆိုပြီးတော့သူများတွေကတိခန့်ခိုင်းနေကိုကလည်းဗုဒ္ဓဘာသာဝင်ဖြစ်နေတဲ့အတွက်တိခန့်လိုက်မဲ့အခါမှာတစ်ဖက်ကတစ်ဖက်ဆောင်းနေရေးနေတဲ့တစ်ဖက်ဆောင်းနေပြောနေတဲ့အမှားတွေအကုန်လုံးစုပေါင်းသွားတဲ့အခါကျရင်မသိကိုဘက်ကပဲမှားတယ်လို့လို့ဘာလို့လို့ဖြစ်သွားလိမ့်မယ်အဲ့တော့အားလုံးပဲဒီ live လေးကိုလုံးဝ public နဲ့ like and share ပေးဘာသာသူတွေကကိုမဖြစ်ချင်လို့ရှောင်နေတာကိုသူတွေကဖြစ်အောင်ဝင်တိုးနေတာဖြစ်အောင်ကိုစွာနေတာဒါကြောင့် public နဲ့ like and share ပြီးလူများလာပြီးမန့်လေးကိုခေါ်လို့ဘေးနောက်အကုန်ဆွေပြီးအစားဆုံးပြောပြမယ်နိုင်ရှင်ပြောတာကိုဘသူကမှားလဲဘသူကမှန်လဲဆိုတော့တေချာလေးနားထောင်ပြီးပါဂျားထဲမှာသိချင်တဲ့စိတ်တွေအဲတခုတော့ပြောမယ်တခုကဘာလဲဆိုတော့ဒီ live ထဲမှာနိုင်ရှင်သူများခမင်းလုပ်ကိုရိုက်မခွဲခြင်းဘူးသူများခမင်းအိုခွဲတဲ့ထဲမှာနိုင်ရှင်မျက်မှောက်မပါဘူးနိုင်ရှင်မောကအစင်မပြေတဲ့သူတွေအတွက်ကိုထမင်းအိုးတည်ပေးတာအဲကိုယ့်ရဲ့အချင်းချင်းတွေမှာဆိုလေအလုတ်တမီးဒုက္ခရောက်နေပြီတမီးအိမ်ဆောင်မပတ်စံလို့လို့တမီးကဘလို့ဖြစ်လို့တမီးကအလုတ်တွေမရှိဘူးရက်နေရပြီအဲ့လိုမျိုးလူမျိုးတွေကိုအကုန်လုံးအကိုကဘာဖြစ်လို့ဆိုရယ်လူမျိုးတွေအကုန်လုံးကိုလည်းနှိုင်းရှင်ကအလုတ်တွေကိုဟိုဘလို့ပြောရမလဲကုပြီးတော့နှုတ်ဤဆောင်မှခြင်းနဲ့ကုခဲ့ပြီးတယ်ဒါဟာသူများထမင်းလို့သူများထမင်းအိုးကိုတည်ခဲ့ပြီးတာသူများထမင်းလို့ကိုပုံမချအောင်အဲ့လိုမျိုးပဲစိန်ဆိုင်နေစိန်ဆိုင်နေတခြားအထယ် live တွေတခြားနှိုင်းရှင်နှွှင်းခဲ့တဲ့အသုံးဆောင်တွေအကုန်လုံးကလည်းသူများစီကပတ်စံယူလို့သောတစ်ခုနဲ့အလုတ်လုတ်ခဲ့တာမဟုတ်ဘူးသူများရဲ့ထမင်းအိုးကိုတည်ခဲ့ပြီးတာကိုရီအလုတ်သွားလုတ်ပေးတယ် live လွှင့်ပေးတယ်ချစ်တဲ့သူတွေကဝယ်ကြတယ်အဲ့ဒီမှာဟွာပေါ့နော်စိန်ဆိုင်ဆိုလဲစိန်ဆိုင်နေကရောင်းရမယ်အထယ်ဆိုလဲအထယ်ဆိုင်နေကရောင်းရမယ်ဥခွက်ပကံနေဆိုလဲဥခွက်ပကံဆိုင်နေကရောင်းရမယ်ငပိငါ6ဆိုလဲငပိငါ6သမားတွေရောင်းရမယ်သူတို့ရောင်းရပြီးရင်ဘသူတွေအလုပ်ဖြစ်လဲဆိုတော့ဝန်ထမ်းတွေအလုပ်ဖြစ်မယ်ဝန်ထမ်းတွေအလုပ်ဖြစ်ပြီးွားရင် post ဆောင်တဲ့ delivery အကိုရင်းညီမလေးတွေအကိုရေပေါ့နော်အဲ့လိုမျိုးမောင်လေးတွေအလုပ်ဖြစ်မယ်အဲ့တော့ဒါဟာကိုကအလုပ်လုပ်ပေးတယ်ဆိုတာကသူများရဲ့ထမင်းအိုးတွေကိုအကုန်တည်ချပလိုက်တာတည်ပေးလိုက်တာအဲ့တော့အခုဒီ live ထဲမှာနှိုင်းရှင်ကိုစော်ကားနေတဲ့အမျိုးသမီးညီမလေးပါညမာလီညမာလီအဲ့တော့သူဟာဘသူလဲဆိုတာရဲ့သူ့ရဲ့စိတ်ဆိုင်နာမည်ဘာလဲဆိုတာကိုကိုဘတာကိုသိနေစိတ်ထဲမှာထားပါပါးစပ်ကလုံးဝထုတ်မပြောပါဘူးနိုင်ရှင်နဲ့ဖြစ်တဲ့ကိစ္စကိုပဲဒဲ့ရှင်းမယ်သူတို့တွေကဘာအစ်စ်တနဲ့နေတာလဲနော်ဘာလဲဆိုတာကိုသိထားတယ်ဘလိုမျိုးချမ်းသာလာတာလဲဘာကြောင့်လဲကန်တော်လေးတစ်မျိုးလုံးလဲသိပါတယ်ဒါပေမဲ့ကန်တော်လေးတစ်မျိုးလုံးလဲသိပါတယ်အခုကန်တော်လေးကလူတော်တော်များများလဲစာရီလာပို့ထားပါတယ်နော်အဲ့တော့ဒါပေမဲ့ဒါသူရဲ့ personal ပါမပြောပါဘူးဒါထားထားလိုက်ကိုနဲ့ဆိုင်တာတစ်ခုပဲပြောပြီးပြီနော်အဲ့တော့ဘာလဲဆိုတော့နှ
ိုင်းရှင်မြင့်မို့ကိုသူ့ရဲ့စိတ်ဆိုင်ဖွင့်တဲ့အချိန်မှာမာကြီးရဲ့တမီးကတော့မာကြီးနဲ့ live stream ချင်လို့မာကြီးနဲ့မှ live stream ချင်တာရှွန်းရှွန်းလေးဝေးပြီးတော့ဖုန်းနဲ့ဆက်တာလည်းသူပဲ။နိုင်ရှင်ဟာစိတ်ဆိုင်ပေါင်းများစွာကို live stream လေတချို့လေကိုမမှတ်မိတဲ့စိတ်ဆိုင်တွေလည်းရှိရယ်ကိုမမှတ်မိတဲ့စိတ်ဆိုင်ပိုင်ရှင်တွေလည်းရှိရယ်။နိုင်ရှင်မြင့်မို့အာဘယ်လိုပြောမလဲ COVID ကာလမှာကလေးကစပြီးအလုပ်လုပ်လာတာမျက်မှွန်ယတနာကနေစိတ်ဆိုင်လက်ကနေစလိုက်တာဒီနေ့အထီးကိုနိုင်ရှင်လွှင့်ခဲ့တဲ့စိတ်ဆိုင်ပေါင်းများစွာကိုဘယ်လိုပြောမလဲကိုသူတို့စိတ်နဲ့ကိုစိတ်နဲ့အဆင်မပြေလို့မလွှင့်တာတို့တချို့သူနဲ့ကိုနဲ့လက်ပြီးမကိုက်လို့မလွှင့်တဲ့ဆိုင်လေးမှလွှဲယူတော်တော်များများနိုင်ရှင်လွှင့်ပါတယ်။အာနောက်တစ်ခုကကြာတော့စိတ်ဆိုင်လေးအများကြီးနိုင်ရှင်မြင့်မို့ကအဲ့ဒီကိုဗစ်ကာလကလေးကနေပြီးတော့နောက်နှစ်၅လပိုင်းအခုနောက်နှစ်၅လပိုင်းအထိအလုံးနဲ့လက်နဲ့လုံးဝပြတ်တဲ့သူမဟုတ်ပါဘူး။ပိုင်ရှင်တယောက်တည်းကိုဖားရပြီးတော့အလုံးရမဲ့သူမဟုတ်ပါဘူး။ပိုင်ရှင်တယောက်တည်းကိုဖားရပြီးဖူးဖူးလို့မှုတ်ထားမှစိတ်ဆိုင်နှွှတ်ရမဲ့သူမျိုးမဟုတ်ပါဘူး။နောက်နှစ်၅လပိုင်းအထိပြက်ကတဲ့ရဲ့စာအုပ်ရှက်ကျူးစာအုပ်ကိုပြလို့ရပါတယ်။ဟုတ်ပြီနော်။အဲ့တော့ဒီပိုင်ရှင်တယောက်တည်းကိုဖားရပြီးမှဒီပိုင်ရှင်တယောက်တည်းနဲ့အလုပ်လုပ်သွားတဲ့သူလည်းမဟုတ်ပါဘူး။စိတ်ဆိုင်ပေါင်းများစွာနောက်ထပ်အစ်စ်တွေလည်းအများကြီးပါပဲ။လက်ညှိုးလက်ချိုးကြီးလို့တော့မလိုပါဘူး။အဲ့ဒီမျိုးမှာလက်လေး၁၀ချောင်းလောက်၅ချောင်းလောက်နဲ့စိတ်ဆိုင်နဲ့အလုပ်လုပ်တာမဟုတ်ပါဘူး။အဲ့ဒါလေတခုပြောချင်ပါတယ်သူတို့စိတ်ထဲမှာရွှေသမီးကပိုင်ရှင်တွေကိုဖားပြီးတော့မှကိုကသူပြောတဲ့ပုံစံဆိုခွေးပေါ့နော်တခင်ဟိုကတခင်ပေါ့ကိုကခွေးပေါ့အဲ့လိုပြောတာအဲ့လိုပြောတာနော်အဲ့တော့ရွှေသမီးကိုကိုကရွှေသမီးရဲ့ပခင်ကိုစောင့်နေကြွန်ခွေးပေါ့နော်သူကကိုနှိုင်းလိုက်တာပေါ့နော်အဲ့တော့နိုင်ရှင်မြင်းဘောကရွှေသမီးကိုဖူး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 ပုတ်ပြီးတော့မှလိုက်လွှင့်ရတဲ့ဘဝမျိုးမဟုတ်ပါဘူးရှင်။နော်။ပြီးတော့သူပြောတဲ့ပုံစံထဲမှာကိုဟာဖြတ်လျှောက်မှအစစ်တမ်းမရှိတဲ့အောက်တန်းစားမှဟုတ်ပါရဲ့ကျမတို့ကဖြတ်လျှောက်ပါအစစ်တမ်းမရှိတဲ့အောက်တန်းစားပါ။ဒါပေမဲ့ကျမတို့ပြောတဲ့စကားအခုပရိသတ်3200ရှိပြီ။အခုချိန်နေတာ 3.2 သူ့ကိုသူကိုရေးထားတဲ့စာနဲ့ကိုညာရေးထားတဲ့စာနဲ့မှာဘသူကအစစ်တမ်းရှိလဲမရှိဘူးလဲဆိုတာကိုခေါင်းထဲမှာအုံနောက်အပြည့်ရှိတဲ့လူတွေသိလိမ့်မယ်။နော်။အုံနောက်အပြည့်ရှိတဲ့လူတွေသိလိမ့်မယ်။ကိုယ့်ရဲ့အရေးအတာကိုယ့်ရဲ့အပြောဆိုတာကိုဘာလဲဆိုတာကိုကြော်ညာစရာမလိုဘူး။နော်ဟုတ်ကဲ့ပါ။အဲ့တော့နိုင်ရှင်အခုပြောမဲ့တဲ့မှာတိတ်ဆိုးရိမ်မနေပါနဲ့။နာမည်လုံးဝထည့်မပြောဘူး။နော်ဒါပေမဲ့သူတို့ညာတင်လိုက်တဲ့ screen shot တွေနဲ့တော့သူတို့ဆိုတာတချို့လူတွေအကုန်လုံးသိတယ်။နာမည်လုံးဝထည့်မပြောဘူး။အဆိုင်နာမည်လောကမပါစေရဘူးစိတ်ချเนาะဘာဖြစ်လို့လဲဆိုတော့သူများခမင်းအိုးကိုပောက်ချသလိုဖြစ်သွားမှာဆိုလို့ wine cup ဖြစ်သွားမှာဆိုလို့เนาะဟိုဘယ်လိုပြောရမလဲလွင့်သွားမှာဆိုလို့ပေါ့เนาะအဲ့လိုမျိုးเนาะအဲ့တော့မလုဟိုအခုခစ်ကမုံမီဟေဆိုရင်မလုဘူးလို့မထင်နဲ့เนาะတာရကတွေကအများကြီးเนาะမလုဘူးလို့မထင်နဲ့တာရကတွေကအများကြီးရှိတယ်အဲ့တော့နောက်တစ်ခုပြောပြမယ်သူကနေပြီးတော့နိုင်ရှင်မာကြီးနဲ့ပဲသမီးက live stream ချင်တာသမီးမာကြီးနဲ့ပဲ live stream ချင်တယ်သမီးရဲ့ရွှေတွေမှာလာလွှင့်ပေးတော့ဆိုလို့သူ့အိမ်မှာပထမဆုံးချိန်သွားလွှင့်နေနောက်ထပ်လာပေါင်းများစွာထဲမှာဖုန်းတွေဆက်တယ်ပြီးတော့နိုင်ရှင်သူ့ရဲ့ဆိုင်မှာမဟုတ်တခြားနိုင်ရှင်နဲ့နိုင်ရှင်တကယ်ချင်းအင်ဂျီရောင်းရင်လဲဖားရပြီးတော့သူ့ကိုဖုန်းချက်ဆက်ပြီးမြန်မာလေးဝင်ဝင်တော့လို့တခါမှမပြောဘူးမျက်မှန်တော့အင်းကြီးအဝေးအစားကအစားဖားရပြီးတော့ဝင်လိုက်တာဝင်ဝင်လိုက်တာကိုတော့လိုရောလိုလို့လားဘာလို့ဝင်ဝင်နေရလို့တော့ကိုထင်အောင်တောက်လျှောက်တွေဝဲပါတယ်နော်ဝဲတယ်ပြီးတော့နောက်တစ်ခုကကျတော့သူ့ရဲ့ဆိုင်ဖွင့်တော့မယ်သူ့ဆိုင်ဖွင့်တော့ကျမနဲ့တလက်တော်မင်းသမီးနှစ်ယောက်ထင်းနေပဲဖွင့်ရှင်နေတခြားသူတွေနဲ့မဖွင့်ရှင်ဘူးဆိုပြီးတော့ဖားဖားရရဖုန်းတွေဆက်ပြီးတော့လေသူ့ရဲ့ဆိုင်ကိုကန်တော်လေးမှာသွားဖွင့်ပေးခဲ့ရပါတယ်နောက်တစ်ခုကကြတော့နောက်လာနေမှာလဲ live တွေချိတ်တဲ့အခါမှာသွားပြီးတော့လွှင့်ပေးတဲ့အခါမှာ live မကောင်းတဲ့အိမ်တိအိမ်မှာသွားလွှင့်ရတဲ့အတွက်တော့ကျမဘဝမှာတစ်ခါမှမလုပ်ခဲ့ဘူးတော့ဘယ်နေရာမှာပဲလွှင့်လွှင့်ကျမရဲ့အမှုပညာထားပါတော့ကျမရဲ့ကိုနှစ်ဖူးအကျွေးချိန်မှချတယ်ကြတယ်ချွေးနှဲဆောင်ဘသူတယောက်ကိုမှကျမအလကားအလုံးမလုပ်ပေးခဲ့ဘူးကျမတန်ရတန်ချေးယူပြီးတော့ပဲကျမပြန်လာခဲ့တာဒါပေမဲ့သူ့ရဲ့ဆိုင်ကိုအဲ့ဒီက live လုံးဝမကောင်းတဲ့အတွက်သိန်း20မယူဘဲနဲ့ကျမအိမ်ပြန်လာခဲ့ပါတယ်နော်အဲ့တော့နောက်နေ့လဲကြာကြောင်းကိတ်မုတ်ကလေးတစ်လုံးနဲ့ကိတ်မုတ်ကလေးတစ်လုံးကျမလည်းစားနိုင်ပါတယ်ကိတ်မုတ်နော်ကိတ်မုတ်ကလေးတစ်လုံးနဲ့အိမ်ကိုလာပြီးတော့ပေးပါတယ်နော်ဒါလည်းကျမဘာမှမပြောပါဘူးဒါပေမဲ့နောက်ဆုံး live မှာကျမဟာကျမကြိုက်တဲ့သူ့ဆိုင်မှာကျမကြိုက်တဲ့ short ကလေးနော်ချော့ကာချော့ကာဆိုတော့ဘယ်လိုရွှေပရက်ပေါ့နော်ရွှေပရက်အကက်ချော့ကာလေးကိုကျမ360ကျော်နဲ့ဝယ်ခဲ့ပါတယ်360ကျော်နဲ့ဝယ်ခဲ့ပါတယ်အဲ့တော့ဘောက်ချာပြမယ်နော်ဘောက်ချာပြမယ်သူတို့ဆိုင်သူတို့ရုပ်မှာဆိုကျမမရုပ်မှာဘူးနော်သူတို့ရဲ့ဆိုင်လုံးဝမပါစေရအောင်သူတို့ရဲ့ဆိုင်လေးစာလုံးဝမပါစေရအောင်ဆိုင်လိုကိုလုံးဝမပါစေရအောင်အဲ့မှာနော်အဲ့တော့အောက်မှာ
သုံးချက်နဲ့နှစ်ရွေးတဲ့เนาะအယောတွက်လက်ခအယောတွက်လက်ခကတော့သူကဟိုလောက်ယူတယ်9000ယူတယ်အယောတွက်က9ဘဲနဲ့6ရွေးရွှေ19,2900အချိန်လုံးကကျွန်မအဲ့ဒီသုံးချက်နဲ့နှစ်ရွေးတဲ့ချော့ကာကြီးကို360နဲ့မှ9,1800ပေးပြီးကျွန်မဝယ်ခဲ့ပါတယ်အဲရွှေချင်းကသုံးချက်နဲ့နှစ်ရွေးအယောတွက်က9ဘဲနဲ့6ရွေးကျမကငငယ်လေးတွေကရွှေဝစ်ခဲ့ဘူးတဲ့သူမဟုတ်ပါဘူးသူတို့ပြောဆိုပဲကျမအဆင်တန်းမရှိပါဘူးရွှေဆိုရင်တပူးမှတော့မူးလို့ရှူစရာမရှိခဲ့ပါဘူးဒါပေမဲ့ဒီချော်ကာကြီးကသိန်းပေါင်း60ကျော်တော့ဒီအခုအချိန်မှာပြီးတော့အယောတွက်9ဘဲ6ရွေးဆိုတာဘယ်လောက်လဲဆိုတော့ကျမမသိပါဘူးနော်မတွက်တတ်ပါဘူးဒါပေမဲ့ကျမလိုချင်တဲ့ပစ္စည်းကိုကျမရအောင်ကျမဝယ်တယ်ဒါပေမဲ့သူများပစ္စည်းကိုကျမဝယ်တဲ့အတွက်ပတ်စံမပေးနိုင်မင်းနဲ့ချက်ချင်းသူ့ဆိုင်မှာငါလွှင့်တာပဲကျမယူသွားပြီးအိတ်ပြတ်မလာပါဘူးမနေ့ကလာပို့ပေးအိမ်မှာ cash ရှင်းခဲ့ပါတယ်ကျမရဲ့အိမ်ကိုသူ့စီယာဝန်တန်းကဘူးနဲ့လာပို့ပေးပါတယ် cash ရှင်းခဲ့ပေးပါတယ်နော်ပတ်စံကကျမသူ့စီယာဒီလေပြားကြီးကိုအဒီပေါ့နော်ဒီချော့ကာကြီးကိုဝယ်တာဟာအကျွေးနဲ့ဝယ်တာမဟုတ်ဘူးအရစ်ကြဝယ်တာမဟုတ်ဘူးခိုးသွားတာမဟုတ်ပါဘူးအဲ့ဒီသုံးချက်သိပါရဲ့နော်ကျမမှာဒီမှာဘောက်ချာနဲ့လက်မှတ်နဲ့တို့လက်မှတ်နဲ့နော်ဘောက်ချာနဲ့ပါအဲ့တော့ကျမရဲ့ပစ္စည်းတွေကျမရဲ့ရှာလို့ရတဲ့ပတ်စံကျမအိမ်မှာလုံးဝမထားပါဘူး။ဓမြလာတိုက်တော့၎င်းဘာဖြစ်တော့ကျမမှာဘာတစ်ခုမှမူးလို့ရှူစရာမရှိဘူး။နော်။အဲ့တော့ကျမအိမ်မှာလုံးဝမထားဘူး။ကျမစိတ်ချရတဲ့နေရာမှာပဲကျမပေါ်အပ်တယ်။အဲ့တော့တိတ်ရလဲကြာကြောင်သူ့စီယာဝယ်တဲ့ဒိတ်ကိုကျမကြည့်လိုက်မယ်ဆို6လပိုင်းကဝယ်တာရှင့်။6လပိုင်းကဝယ်တာပါ6လပိုင်းနဲ့10ရက်နဲ့6လပိုင်း2022ကဝယ်တာပါ။ပြီးတော့ကျမ9လပိုင်းလောက်လဲကြာကြောင်ကျမပတ်စံလိုလာတယ်။ပတ်စံလိုလာတဲ့အခါမှာကျမ9လပိုင်းလောက်မှာကျမပတ်စံအရန်လိုလာတယ်လိုလာကျမကိစ္စတစ်ခုလုပ်ဖို့ရှိရပါတော့ပတ်စံလိုလာတဲ့အတွက်ကိုပတ်စံလိုလာတဲ့အတွက်ကိုကျမကကျမနဲ့မိသားစုလို့အရန်ရှင်းနေတဲ့ရွှေသမီးเนาะအရန်စိတ်ကောင်းနှလုံးကောင်းရှိပါတယ်ရွှေသမီးဟာတကယ်ပါအရန်စိတ်ကောင်းနှလုံးကောင်းရှိတဲ့ဆိုင်ဖြစ်ပါတယ်အဲ့ရွှေသမီးမှာကျမဟာမမနီလာဒါကိုနဲ့ကလည်းညီအမလို့ရင်းနေတယ်မမနီလာသမီးကတော့ဒီလိုပတ်စံနေလိုနေတယ်သမီးကိုအမှန်တိုင်းပြောနိုင်ရှင်းမှာအချိန်မရှိပါဘူးအချိန်မရှိဘူးဒါတော့နိုင်ရှင်းသားလေးကိုအထဲမှာတိတ်ပြီးတော့နိုင်ရှင်းလွှင့်ရတာပါကလေးကအရန်ဆိုအဲ့တော့ကလေးတစ်ဖက်နဲ့အိမ်ကိစ္စနဲ့ live သွားလွှင့်မဲ့အတွက်နဲ့ဆိုနိုင်ရှင်းမှာနိုင်ရှင်းဝယ်ထားတဲ့ပစ္စည်းတွေကိုဆိုင်ကပစ္စည်းဒီဆိုင်ကပစ္စည်းလိုက်ရောင်းဖို့အချိန်မရှိဘူးမမနီလာသမီးကိုဝယ်ပေးနိုင်လားလို့နိုင်ရှင်းမေးလိုက်တယ်ဝယ်ပေးမယ်ညီမလေးရတယ်ဟိုနှိမ်လဲမနှိမ်ဘူးfight တန်းနေပါတယ်လည်းမလုပ်ဘူးသူများဆိုင်ရဝယ်လာပြီလို့ညီမလေးရွှေဆိုလဲအခုတက်တဲ့ရွှေဈေးတိုင်းမဲ့အမဝယ်ပေးမယ်နော်စိန်ဆိုလဲတက်တဲ့စိန်ဈေးတိုင်းမဲ့ဝယ်ပေးမယ်ဆိုတော့သူ့တဆိုင်နေရပစ္စည်းမဟုတ်ဘူးတခြားဆိုင်နေရပစ္စည်းလည်းပါတယ်တနေရာထဲမှာရော့ဆိုမမနီလာကျွန်မအဲ့လိုလေးထိုးအပ်လိုက်ပါအဲ့တော့ကျွန်မခုနက360ကျော်နဲ့ဝယ်ထားတဲ့ဒီဒီပေါ့နော်ဒီဘောက်ချာကိုမမနီလာလို့ရှိသမီးက73ရက်6လ2022ခုနှစ်မှာကျမကို382,3300နဲ့ကျမစီကပြန်ဝယ်ခဲ့တယ်အဲ့တော့ကျမ320ကျော်လောက်မြတ်တယ်အမှန်တိုင်းပြောရမယ်ဆိုတော့သူတို့ဆိုင်မှာဒါကျမပြန်တွင်းမယ်ဆိုရင်တော့ပေါ့နော်သူတို့တက်ဆေးပေါက်ဆေးပိုင်းလဲပေးခြင်းလဲပေးမှာပေါ့နော်ဒါပေမဲ့ကျမမှာအယောတွက်ကတော့9ဘဲ6ရွေးဆိုတော့အဲ့ဒီကောင်ကဆိုရင်9သိန်းကျော်ကျော်လောက်တော့အယောတွက်ဟောကရှုံးတယ်လို့သူများတွေကပြောကျမမသိဘူးเนาะသူများတွက်ပြတာကိုပြောပြတာပါကျမအဲ့ဒါလည်းမသိဘူးအဲ့တော့ဘလို့ပဲဖြစ်ဖြစ်မန်နီလာစီမှာရွှေသမီးမှာနိုင်ရှင်ပြန်ရောင်းတဲ့အခါမှာသူတို့ကမန်နိုင်ရှင်စီမှရွှေလေတုံချိုးတချိုးပြန်ဝယ်ခြင်းရွှေချင်း3ချက်တရွေးနဲ့3ချက်နဲ့ဟုတ်တယ်3ချက်နဲ့2ရွေးเนาะအဲ့လိုရေးထားတယ်အမြ28သိန်း28သိန်းဩရွှေစိ28သိန်း4,3500အချိန်မှာကျမကိုပြန်ဝယ်ပေးလိုက်တဲ့ခါမှာရွှေကကျမဘယ်လောက်မြတ်သွားဆိုတော့20ဝန်းကျင်လောက်မြတ်သွား82သိန်း8,300ရပါတယ်เนาะအဲ့တော့အဲ့ဒါရတယ်အဲ့ဒါရပြီးတော့ကျမဒီဘောက်ချာလေးနဲ့ပေါ့เนาะဒါဘောက်ချာလေးနဲ့ကျမသူ့ရောင်းခဲ့ပါတယ်အဲ့တော့အကိုတို့အမတို့ညီမတို့ပြောမှာကဒီရွှေဗရက်ဟာတက်တယ်ဒီရွှေဗရက်ဟာဒီရွှေဗရက်ဟာအဲ့ဒီဆိုင်ကကျမဝယ်တယ် cash ပေးပြီးတော့ဝယ်တယ်ပြီးတော့ကျမကရွှေသမီးမှာကျမပတ်စံလိုလို့ဘာစိတ်ညာစိတ်မှလည်းမရှိရွှေသမီးမှာကျမပတ်စံလိုလို့ကျမပြန်ရောင်းလိုက်တယ်ကျမအငြက်ရတယ်အဲ့တော့ဖြစ်ချင်တော့အခုလာမယ်အခုလာခဲ့ပြီးခဲ့တဲ့ပွဲကဘာပွဲလဲဆိုတော့ကိုညီနန္ဒကို Ambassador ခန့်အပ်တဲ့ပွဲအဲ့ဒီပွဲမှာညီမလေးရေအကူကတော့ညီမလေးတို့ဖိတ်တယ်ဆိုပြီးတော့သူနဲ့ရင်းနေတဲ့အကောင်လုံးကိုဖိတ်ပါတယ်ဖိတ်တဲ့အခါမှာသူ့ရဲ့ logo color ရှိပါတယ်သူတို့ရဲ့အဲ့ဒီ novo တဲ့မှာဝင်ရမယ့် color ကအမဲနဲ့ရွှေနဲ့ဝင်ရမယ်ညီမလေးဆိုတော့ကိုစီမှာတခြား color တွေအကုန်ရှိရအမဲနဲ့ရွှေနဲ့ဖြစ်တဲ့အတွက်အမဲနဲ့ရွှေနဲ့ကို designer စီမှာတတ်တတ်အပ်ကပါတယ်ဒီမှာ Michael Jackson လို့ဘားတွေနဲ့နော်ဂရီဘာသားနဲ့အဲ့လိုမျိုးဝတ်ပြီးတော့သွားမယ့်အခါမှာနိုင်ရှင်ရဲ့ makeup အနန်းကလည်းဒီဝတ်စုံနဲ့ live ထပ်မဲ့ makeup နဲ့ဒီအကက်တွေပါလေတေချာစီစဉ်တဲ့အခါမှာဒီဟာကိုချော့ကာကချော့ကာနဲ့ဆို
ပို့လိုက်မယ်ပေါ့နော်အဲ့တော့မမလီလာမမလီလာကိုရောင်းလိုက်တဲ့အဲချော့ကရှိလားဆိုတော့ရှိတယ်ညီမလေးအဲ့ဆိုတမီးကိုပေးဝင်နော်လို့တမီးအဲ့ဒါလေးနဲ့ဆိုအပေးဝင်မယ်တဲ့သူတစ်စင်လုံးတစ်ဆက်လုံးစင်ဖို့စဉ်းစားထားတယ်ညီမလေးကြိုက်တာယူရေးဆိုတော့နိုင်ရှင်ပို့ပတ်တကူယူရေးတယ်ချော့ကရယူရေးတယ်လက်စွပ်တင်ယူရေးတယ်အဲ့တော့ဒါဟာပိုင်ရှင်ကကျွန်မပြန်ရောင်းလိုက်တဲ့အတွက်ပိုင်ရှင်ကရွှေသမီးဖြစ်သွားပြီနော်ဟုတ်တယ်နော်ရွှေသမီးဖြစ်သွားပြီအဲ့တော့ရွှေသမီးကနေကျွန်မဝတ်တယ်အဲ့ဒါကိုအဲ့ဒီချော့ကာတမရောင်းမိကြရလဲရွှေသမီးကအဲ့ဒီချော့ကာကြီးကိုကျမတို့ live ထဲမှာဝတ်ခိုင်းပြီးတော့ဒါဟာရွှေသမီးကဟာပါဆိုပြီးတော့လေတစ်ခါမှမရောင်းခိုင်းခဲ့ဘူးပါဘူးနော်တစ်ခါမှမရောင်းခိုင်းခဲ့ဘူးပါဘူး live ပေါ်မှာလဲသူတို့ရဲ့ post ပေါ်မှာလဲတင်ပြီးတော့ဒီဗရက်ကိုသူတို့မရောင်းပါဘူးကျမပတ်စံလို့တာသူတို့ပြန်ဝယ်ပြီးတော့ပိန်ထားတာပါဘူးနဲ့နော်ပိန်ထားတာပါအဲ့တော့ကျမပွဲသွားစရာရှိရဆိုတော့ကျမဝတ်စုံနဲ့ live ဖတ်မဲ့ဒီရလေးကိုကျမကိုပေးဝတ်တယ်နောက်တစ်ခုကမမနီလာရဲ့စိတ်ဖြစ်မှာပေါ့နော်အော်သူဒီပစ္စည်းကို360ကျော်တော့ဝယ်ပြီးတော့သူမဝတ်လိုက်ရဘဲငါ့ကိုပြန်ရောင်းလိုက်တယ်။ငါ့ကိုပြန်လဲဒီပွဲမှာတော့သူဒါလေးဝက်ပါစေဆိုတဲ့စိတ်နဲ့ကျမကသူထုတ်ပေးတာလည်းဖြစ်ချင်ဖြစ်လိမ့်မယ်။စိတ်ထားအယံကောင်းတဲ့အမပါနော်။အဲ့တော့သူဒါလေးကိုကျမကထုတ်ပေးလိုက်တယ်။ထုတ်ပေးလိုက်တဲ့အခါမှာကျမဝက်တယ်။ကျမဝက်တဲ့အခါမှာကျမဓာတ်ပုံစရာခေါ်ပြီးဓာတ်ပုံရိုက်တဲ့အခါမှာကျမရိုက်ပေးရတယ်ရှင်။ဓာတ်ပုံရိုက်ပေးရတဲ့အခါမှာကျမရဲ့အာမိတ်ကပ်ကိုကျင်ညာပေးရတယ်။အဝတ်အစားဒီဇိုင်နာကိုကျမကျင်ညာပေးရတယ်။ကျမရဲ့ဒီ accessory ကိုအာစိတ်နဲ့ sponsor ကိုကျမကျင်ညာပေးရမယ်လေကျင်ညာပေးရမယ့်အခါမှာကျမကျင်ညာကျမထုံးစံတိုင်းပဲလေဒါကျမလုံးနေကြပဲအဒီယာကြီးကတော့ရွှေသမီးမှာရှိပါဆိုဒါကြီးကိုဇောင်းပေးပြီးတော့ highlight လုပ်ပြီးကျမကျင်ညာနေရလဲမဟုတ်ဘူး Jared ပေါ့နော်အာ Jared ယတနာနော်ကျမအင်္ဂလိပ်စကားမပြီးဘူးမြန်မာလိုပဲပြောလိုက်မယ်လူဟာမှာဆိုလို့ Jared ယတနာရွှေသမီး makeup အနန် designer ကျော်မျိုးအဓာတ်ပုံဖမျက်တော့ကျမအဲ့လိုမျိုးကျင်ညာခဲ့ပါတယ်ကျင်ညာခဲ့တာကိုအဲ့ဒီရဲ့ post အောက်မှာစပြီးတော့ကျမကိုစပြီးတော့လာထုပါပြီနော်အဖောင်းလာလာထုပြီပေါ့အမားရဲ့သူရေးရဲ့ comment ရှင်းရှင်းလေးနော်အမားရဲ့ဒီဖြစ်စီဗမာဝယ်လို့ရလေတဲ့အမဒီပစ္စည်းဗမာဝယ်လို့ရအမဒီပစ္စည်းဗမာဝယ်လို့ရလဲဆိုလို့ဒီပစ္စည်းဝယ်လို့ရတဲ့နေရာရွှေသမီးမို့လို့ကျမရွှေသမီးလို့ရေးတယ်လေ separate မှာမှမရှိတာ separate ကပစ္စည်းမှာမဟုတ်တာ separate မှာခုသွားမေးလဲမရှိဘူးလေရွှေသမီးမှာဖြစ်နေတဲ့အတွက်ကျမရွှေသမီးလို့ကျမပြောလိုက်တယ်လေအဲ့ဒါကျမမှားလာရင်ပြောပါဦးပြိပတ်ကြီးအရောက်တရာရဲ့အဖြစ်ကျမမှားသွားလားကျမမှားသွားလားအဲ့ဒါကိုအသက်မရှိစွာနဲ့အသက်မရှိစွာနဲ့ရွှေသမီးဆိုင်ကြီးလာပြီးဝန်တန်းတွေကိုလှုပ်ပြီးတော့ဒီပစ္စည်းကိုဖုန်းနေနဲ့ရိုက်စကရင်ရှင်နေတော့အမိုဘိုင်းခွင့်တင်လိုက်မယ်ပေါ့နော်မိုဘိုင်းခွင့်တင်လိုက်မယ်အခုလောလောဆယ်သူတို့ဆိုင်မှာရှိနေတဲ့ဘူဂါရီလေး LV နော်တခြားထားမှာတော့ branded တွေအရောသူတို့ဘသူစီကခိုးထားတာလဲဘသူစီကခိုးထားတာလဲနော်အောင်တမာဒီကမိုဘိုင်းခွင့်တင်ထားတဲ့စွဲစုံကြိုးတော်သူတို့ခိုးပြီးလုပ်ထားတာလေအော်ဘာလို့မိုဘိုင်းကိုနေပြောနေရလဲကိုကိုတိုင်းတော့မိုဘိုင်းမခွင့်တာ ਉਹ နောက်တစ်ခါကကျမတို့ကအဲ့ဒီဟာကြီးကို live ကြီးပြပြီးရောင်းနေရလဲမဟုတ်ဘူးလေဟုတ်လား Facebook ပေါ်တင်ပြီးရောင်းနေရလဲမဟုတ်ဘူးလေအကောင့်မှာဘာသာကိုပွဲရှိလို့ဝတ်သွားပြီးတော့လက်ဝဲယတနာ sponsor ပေးတာရွှေသမီးလို့ရေးတာလေအော်ဘာဖြစ်တာလဲလို့ဟုတ်တယ်နော်အဲ့ဒါကိုနိုင်ရှင်မြင့်မို့နာမည်တွေပါတယ်ရွှေသမီးနာမည်တွေပါတယ် public မှာ screenshot တွေကိုမယူဘူးသူများကြီးစီမှာအကုန်ရှိတယ်နော်အဲ့တော့ကဲထားဒီဘရက်15ပဲရည်ဒီဘရက်ကိုပထမဆုံးကတော့ရွှေသမီးကအရေးကြိုးမှာအခုတော့အရေးမကြိုးတော့ဘူး point သွားစမ်း14ပဲနဲ့2 point တော့ဘာလို့ဖြစ်တရားစွဲမှာနော်15ပဲရည်မပြည့်ပဲနဲ့14ပဲနဲ့2 point တော့ဘာလို့ဆိုကျွန်မတရားစွဲမှာဟုတ်ပြီနော်အဲ့တော့ပထမဆုံးကတော့သူတို့လည်းပြန် customer ကိုပြန်ရောက်ဖို့အစီအစဉ်မရှိပါဘူးသူတို့ဒါကိုအရင်ကြိုးပြီးတော့တခြားပစ္စည်းလုံးမှာပါတခြားပစ္စည်းလုံးမှာကျွန်မပွဲသွားခြင်းလို့ယူဝဲလို့သူတို့ပေးဝတ်လိုက်တာနေမှာနော်ကျွန်မအဝတ်စားနဲ့ live ဖတ်အောင်အဲ့တော့ဒီပစ္စည်းဟာသူတို့ရေးထားတယ်15ပဲအပြည့်နော်15ပဲအပြည့်ကျွန်မတို့သွားစစ်လိုက်လို့14ပဲနဲ့2ပြားလို့14ပဲနဲ့2 point လို့15ပဲမပြည့်တရားစွဲမှာဟုတ်ပြီနော်တရားစွဲမှာနော်โอเคအဲ့တော့ဒါကိုမဖြတ်သေးဘူးလုံးဝမဖြတ်သေးဘူးဒီအထည်ကိုမဖြတ်သေးဘာဖြစ်ဆိုတော့ပြဿနာမဖြစ်ချင်လို့ပြဿနာမဖြစ်ချင်လို့အေးစစ်နေတာတိလားဒါပေမဲ့နှိုင်းရှင်မြေမှာတက်လက်တော်တပွဲဖြစ်တာရယ်เนาะအရှိမလဲလာတယ်နေတဲ့ပွဲတွေအများကြီးပဲရှော်ပလိုက်တယ်မတန်လို့ကိုယ့်အတာကိုတငယ်ချင်းအပေါင်းတင်းနေနဲ့တွားတယ်စားတယ်ဘသူမပါဘူးလားဘသူပါလားဘာလို့ထုံပြီးလာမင်းနေရလာမင်းနေကြတာလေဖြစ်စေချင်တာမလားဖြစ်စေချင်တာမလားပွဲဖြစ်စေချင်တာဒီလူနဲ့ဒီလူရံဖြစ်တာကိုမြင်စေချင်တာမလားဖြစ်သွားရင်စီးပွားရေးပြတ်သွားမယ်လို့ထင်နေတာမလားအလုပ်တွေပြတ်သွားမယ်လို့ထင်နေတာမလားကျမတို့လည်းတယုတ်ဆောင်ဆိုပေမဲ့အခုတော့တယုတ်ဆောင်လုံးဝမဟုတ်တော့ဘူးเนาะကျမတို့လည်းလူတဲ့ရလူပဲဒီလူနဲ့ဒီလူနဲ့ရံဖြစ်ခွင့်ရှိတယ်ဒီလူနဲ့ဒီလူနဲ့စကားမပြောခွင့်ရှိတယ်ဒီလူနဲ့ဒီလူနဲ့မခေါ်ခွင့်ရှိတယ်အပြစ်သားမှန်လူတွေတိုင်းပဲလေ
ဟုတ်တယ်နော်ကိုမကြည့်တဲ့သူကိုလည်းကို့ပွဲမှာခေါ်စရာအကြောင်းမရှိဘူးလေပြီးတော့ဒီပွဲတွေကကျမလုပ်တဲ့ပွဲမဟုတ်ကျမပိုင်ရှင်မဟုတ်သူကသူပိုင်ရှင်တွေကခေါ်ကြွေးရလေကျမဟိုလူလာခဲ့ပါဒီလူလာခဲ့ပါလို့ခေါ်စရာအကြောင်းလည်းမရှိဘူးလေဟုတ်တယ်မလားသူတို့စေတနာရှိတဲ့သူတို့ခေါ်ကြွေးရလေအဲ့ဒါကိုကောမန့်ထဲမှာဟိုလူမပါဘူးလားဒီလူမပါဘူးလားဟိုလူမဖိတ်ဘူးလားဒီလူမဖိတ်ဘူးလားဘာလာမေးနေရနော်ဖြစ်စေချင်တာလားဖြစ်စေချင်တာကိုကျမအဲ့ကောမန့်တွေကိုတခုမှအဖက်မလုပ်လို့ကျမဘာတခုမှဝင်မဖြစ်ဘူးဘာတခုမှဝင်မဖြစ်ဘူးဘာဖြစ်လို့လဲအားကြောင့်တချို့တွေကအကြောင်းကျမအရန်လေးစားတဲ့အကိုတယောက်ကပြောတာမြန်မာနိုင်ငံမှာအမှုပညာသမားဆိုတာတော်ရုံအကူတုံနဲ့အမှုပညာသမားဖြစ်တာမဟုတ်ဘူးသူများတွေပျော်ကြနိုင်ပျော်လို့မရဘူးသူများတွေပျော်ရရင်ကျမတို့ပျော်လို့မရဘူးသူများတွေကန်းချေသွားလို့ရကျမတို့ကန်းချေသွားလို့မရဘူးနော်သူများတွေဘားတွေကလပ်တွေသွားလို့ရတယ်ကျမတို့သွားလို့မရဘူးသူများတွေဈေးရောင်းဝယ်ရှိတယ်ကျမတို့ဈေးရောင်းဝယ်ဆဲမယ်မြန်မာနိုင်ငံမှာအမှုပညာသမားဖြစ်တာတော်ရုံအကူတုံနဲ့လာဖြစ်တာမဟုတ်ဘူးနားလဲနော်တော်ရုံအကူတုံနဲ့လာဖြစ်တာမဟုတ်တော်တော်အကူတုံကြီးလို့ဒီလိုအမှုပညာသမားလာဖြစ်နေတယ်ကျမတို့ကအများနဲ့အပြောအဆိုခံနေရအဲ့ဒီထဲမှာမှအဲ့ဒီထဲမှာမှဇက်ပုံဇက်ရံဇက်ပုံဇက်ရံဖျက်လျှောက်ဆိုပြီးတော့ဘာဖြစ်လို့လဲဖျက်လျှောက်ဟင်ဖျက်လျှောက်ကဘာဖြစ်လို့လဲဖာခံနေရလားသူများလေးကိုသူများလေးကိုကြောက်တောင်တိုက်တာလားဟင်ကျမတို့မရှိခဲ့ခံတာချူစားနေရလားဖျက်လျှောက်ဘာဖြစ်လဲကိုဝါဒနာပါလို့လေကိုဝါဒနာပါလို့ဘယ်ဒရိုက်တာမှဖိမခံမဲနဲ့ဘယ်မန်နေဂျာမှဖိမခံမဲနဲ့ဘယ်ပရိုဂျူဆာမှဖိမခံမဲနဲ့အောက်ဆုံးဆက်ကနေစတက်လာတာနားတယ်လားဘာဖြစ်လဲအဲ့ဖြက်ရှာနေတော့လို့အတူတူတကွကလက်မသွားဆဲမရှူဟွာအရမ်းမတောက်တဲ့လူမလို့နေတော့ငါ့ကိုနှိမ်ချင်တာလားဟမ်ငါ့ကိုနှိမ်ချင်တာလားငါဘာလဲသူများလင်းနဲ့သူများလင်းနေမှာငါချူစီမလောက်ခတ်လို့နေတော့ငါ့ကိုနှိမ်ချင်တာလားဖြက်ရှာဘာဖြစ်လဲငါရောအဲ့လိုဖိမခံချင်လို့အောက်ဆုံးဆက်ကနေတဖြည်းဖြည်းချင်းတက်လာပြီဒီအဆင့်ထိလောက်တာငါလက်မထောင်လေငါရဲ့ကိုချင်းတယောက်ငါလက်မထောင်ပြီးနေတာလေအဲ့ဘာဖြစ်လဲဖြက်လျှောက်ဆိုတာဟမ်စောက်စက်မရှိရဖြက်လျှောက်ဟာလားအဲ့စောက်စက်မရှိရဖြက်လျှောက်ကိုပဲနေလေဖုန်းနေဆက်ပြီးမိုင်းနဲ့မလွှင့်ချင်တာမိုင်းပွဲတက်ပြီးမှသမီးပွဲလေးကပြေဆုံးမှာဟမ်ငါချောင်းထားသွားတော့လေအထုပ်တွေပိုးရင်းနဲ့ငါရဲ့ဟိုတယ်အထိရအောင်အထုပ်တွေပိုးရင်းပစွန်ကင်းနေမုတ်တွေဟင်းနေလာကြတာဘာတူလဲငါနဲ့တက်ပုံရိုက်ဖို့စောင့်နေတာဘာတူလဲအာအရင်အားကြဖို့ကောင်းတယ်နော်အရင်အားကြဖို့ကောင်းတယ်နင်တို့စိတ်ဓာတ်တွေနင်တို့စိတ်ဓာတ်တွေနော်တခါလာလဲနင်တို့ထိခိုက်တာဒီဖြက်ရှောက်တခါလာလဲနင်တို့ထိခိုက်တာဒီဇက်ပေါ်မှာဘာဖြစ်လဲဇက်ပေါ်မှာဖြစ်လဲဟမ်ဇက်ပေါ်မှာဖြစ်လို့လဲနင်တို့လင်းနေကိုဘာလို့ကြောက်တာမနိုင်လို့လားဟာလားဟာနင်တို့လင်းနေကိုကြောက်တောင်နိုင်တဲ့အနာကပ်ပြီးကြောက်တောင်နိုင်တဲ့ကောင်မတွေမှာနင်တို့ကောင်းမှာနော်အနာကပီးကြောင်တောင်နိုင်နေတဲ့ကောင်မတွေမှာမရင်ရဲခံနေတဲ့ကောင်မတွေမှာပုံများလေစရာချူစားနေတဲ့ကောင်မတွေမှာနင်တို့ကကောင်းမှာနင်တို့ကအဲ့လိုမျိုးမှဖူးဖူးမှောက်ထားချင်တာစေးတွေချနေတဲ့ကောင်မတွေမှာဘားတွေကလက်တွေမှာအရက်ပလေးတွေထောင်ပြီးတက်နေတဲ့ကောင်မတွေမှာနင်တို့ကစန့်ထင်ကြည့်တာအဲ့ဒါမှနင်တို့ကလေဘယ်လို့ထင်တာကျေးဇူးတင်တယ်ငါတို့ကနင်တို့နဲ့လေဘယ်မဖြစ်တာအရင်ကျေးဇူးတင်တယ်ဖြစ်လားငါတို့နင်တို့နဲ့လေဘယ်အဖြစ်မခံနိုင်ဘူးငါတို့ကနင်တို့နဲ့လေဘယ်မဟုတ်ဘူးမတော်အရက်လည်းမတော်ဘူးဘားလည်းမတော်ဘူးကက်လက်လည်းမတော်ဘူးစိတ်လည်းမချဘူးအဲ့နင်တို့မြဲမြဲမှတ်ထားတခြားလေလေစီရတဲ့ချူမစားဘူးကြောက်တာမနိုင်ဘူးနင်တို့မြဲမြဲမှတ်ထားနင်တို့ဆောက်ထင်ကြီးနေတဲ့ကောင်မတွေနဲ့တခုမှမတူဘူးငါတို့ကငါတို့ကအရင်ကတည်းကဖြတ်လျှောက်သွားနေတာလို့ဆားတာဘာဖြစ်လဲငါဖြတ်လျှောက်သွားငါဘာသာငါပေါ့ပေါ့တင်တာပြောရတယ်လေအဲ့ဘာဖြစ်လဲအစိတ်လာတဲ့ဖြတ်လျှောက်အစိတ်လာတဲ့အောက်တန်းစားငါလေကျန်ချီဇညိုးနေဇက်ပွက်တွေနဲ့ပြုံးရွှင်ပြီးကမပြောတတ်ဘူးเนาะငါဒီလိုမျိုးရဇညိုးနေရေးပြီးတော့တခုချင်းပြောရမှာငါအီမိုရှင်တိုင်းငါသွားတာเนาะငါအီမိုရှင်တိုင်းငါသွားတာငါဒေါသတိုင်းငါသွားတာဒါမဲ့ငါတော့ပြောပြီးပြီးသွားပြီလုံးဝအဲ့လူကိုခေါင်းထဲထုတ်လိုက်ပြီအဲ့လူနဲ့ပတ်သက်ပြီးဘာတစ်ခုမှလာမပြောနဲ့စာထဲမှာလည်းမရေးဘူးကောမန့်ထဲမှာလည်းမရေးဘူးเนาะပြီးသွားပြီအခုပြောပြီးသွားပြီเนาะနေကိစ္စပြီးပြီအေးနင်တို့ထပ်ပြီးဇလန်းရှင်လိုက်တော့မတက်နိုင်ငါလိုက်ပြီးသွားရင်ငါပြီးပြီနင်တို့ကြိုက်တယ်လို့တခြားသူတွေလာဆွပြီးကြိုက်တယ်လို့လာမေးငါလုံးဝမပြောစိတ်လည်းမဝင်စားဘူးငါတော့ထွီးဆိုရင်လုံးဝလှည့်မကြည့်တော့တာထွီးဆိုရင်ငါတော့လုံးဝလှည့်မကြည့်တော့တာဆက်ဖက်ကိုမလုပ်တော့တာမှတ်ထားနော်အဲ့တော့အဲ့လိုမျိုးပြောချင်းဆိုရင်နင်းရဲ့အစ်စ်တန်းနင်တို့မျိုးနဲ့တမျိုးနဲ့လုံးသိရခုငါ့ကိုစာရီလာဖို့နေနော်စာရီလာဖို့နေတာညဆိုင်မှာပစုံတစ်ကောင်ဝန်တန်းနှစ်ယောက်ကျွေးတာရက်ပြည့်ငါးတောင်ဖြတ်တာတို့နင်တို့လူမျိုးတွေမှာအဲ့လိုမျိုးသူများကိုချိုးဖဲ့ပြီးပြောတဲ့လူမျိုးတွေမရှိဘူးကျမတို့လူမျိုးတွေမှာအကုန်လုံးနင်တို့မျိုးနယ်ကလူတွေနင်တို့အဆောက်အအုံတိရတဲ့အကုန်ငါ့ကိုစာရီလာဖို့နော်ငြိမ်ခံနေရင်ငါခုနကပြောသလိုနင်တို့အမားကလည်းငါအမားရွှေသမီးအမားဖြစ်သွားမှာဆိုလို့ငါပြောတာ
ယ်တယ်ပိန်60ကျော်နဲ့ဝယ်တယ်10ရက်နဲ့6လပိုင်း2022ကဝယ်တယ်ကက်ရှင်းနဲ့ပြီးတာနဲ့ဒီပစ္စည်းကိုဘာပွဲမှသွားစရာမရှိတဲ့တော့ငါမဝက်ဘူးဘာလို့လဲငါရွှေသမီးမှာအပ်ထားတယ်နင်တို့ချင်တာကဒီပစ္စည်းကိုငါကမျက်နှလုံးမျက်နှာနဲ့ရွှေသမီးမှာသွားပေးတယ်ရွှေသမီးကပုံခိုးချတယ်လုပ်တယ်ရောင်းတယ်ရိုးတာပေါ့အရသာတဲ့ပုံမှမဟုတ်တာဒီထက်နောက်တဲ့ပုံလေးပလူပြဲနေတာလုပ်ပါပေါ့နင်တို့စီယာဝယ်မှာနိုင်ငံတော်ကမိုးသွားဝယ်မလဲဘာလို့မလဲဟမ်မလဲအော်ပါကံပေါ်စားနော်တကယ်နင်တို့ကငုံစိတ်တယ်နဲ့ကျွန်တော်ရဲ့ပိတ်အားရနေလားငါတို့ဘာလုပ်နေလဲငါတို့ဘာစားနေလဲငါတို့ဘယ်သွားနေဘယ်လိုက်တွေလွင့်နေတယ်လူတွေဘလောက်တက်လဲဘလောက်ရောင်းလာလဲဒါတွေပဲကျွန်တော်ကြည့်နေတာမအားဘူးငါတို့မှာနင်တို့အဲ့လိုကြည့်ဖို့မမြင်ကြလို့လောက unfollow လုပ်ထားတာတိုင်းရှင်မြင်မှာမမြင်ကျင်တဲ့လူဆိုလောက unfollow လုပ်ထားလိုက်တယ်ဘလောက်ကမဲ့လူဆိုလောက block လိုက်တယ်လောကစိတ်ထဲကထုတ်လိုက်တယ်ဘဝတွေကထုတ်လိုက်တယ်အဲ့လောက်ကြည့်ကိုငါတို့ကပြတ်တယ်နင်တို့လိုအရှင်းချိုရောက်ချိုမဟုတ်ရောက်မမမမြန်မာလေးချိုပြတယ်လို့ငါတို့ကလောကထွေးဆိုထွေးပဲမှတ်ထားအမောင်းမဲငါတို့ကလောကလက်မကြည့်ဘူးငါသူပြောနေတဲ့အစင်တန်းမရှိတဲ့ကျမနဲ့ level လောက်သွားကြနေတယ်တလား level လောက်သွားကြတယ်အဲ့လို level ကျလို့သူက level 5ချလို့ဝင်လာတာနော်အဲ့တော့ကျမလောကမမှားဘူးလို့အားလုံးပြောနေနော်လောကမမှားဘူးကျမနံပါတ်1အချက်ဒီကျမသူ့ကို cash ပေးပြီးတော့သိန်း60ကျော်နဲ့ဝယ်လာတယ်ကျမခိုးရခိုးလာတာလည်းမဟုတ်ဘူးအဲနောက်တစ်ခုကကျမသူများတွေလို့အရစ်ကြပေါ့နော်အရစ်ကြပုံစံနဲ့လည်းဝယ်လာတာမဟုတ်ဘူးပတ်စံခြံထားပြီးတော့ပတ်စံကျန်နေတာလည်းမဟုတ်ဘူးကျမဝယ်ထားတယ်ဘာပွဲမှမရှိလို့ကျမမဝက်ဘူးသူများကိုအပ်ထားတယ်နော်ပြီးတော့ဒီခက်ကြီးဒီခါကြီးကပွဲမရှိဘဲနဲ့လည်းဒါကြီးတင်ပြီးတော့ကျွယ်ပြနေကြမလို့လေဓမြလာတိုက်သွားမယ်လीနော်အဲ့တော့ဝယ်ထားကြားထဲမှာကျမပတ်စံလိုတယ်ပတ်စံလိုတော့ကျမနဲ့ရင်းနေတယ်ကျမအမြဲတမ်းကျမနဲ့မျိုးနယ်ချင်းလည်းရင်းနေတယ်အမြဲတမ်းထိတွေ့နေတယ်အမစီကို live သွားနှွှင့်တဲ့ခါမှာကျမသွားရောက်လိုက်တယ်ရောက်လိုက်တယ်ရောက်လိုက်တော့ပိုင်ရှင်ကဟိုဟာမဟုတ်တော့ဘူးလားယင်သူတို့မဟုတ်တော့ဘူးအဲ့တော့ပွဲတက်ဆရာရှိတဲ့ခါမှာထုံးစံတိုင်းပဲရွှေသမီးကကျမကိုအမြဲတမ်းဆင်နေတော့ကျမဝတ်စုံနဲ့ live ဖတ်မဲ့ဟာကိုသူတို့ထုတ်ပေးလိုက်တယ်အဲ့တော့ကျမကြင်ညာတဲ့ခါမှာအဲ့လိုမျိုးကြင်ညာမှာကျမမှားလားလို့ဟမ်ကျမမှားလားလုံးဝမမှားဘူးเนาะအကုန်လုံးသိရယ်เนาะအဲ့ဒီမှာကျမကိုမင်းညကဘာလေးရေးလဲဆိုတာကိုဖတ်ပြမယ်မပြောဘူးเนาะပြောရင်တို့ရဲ့လိုကိုတွေပါလာရင်ကျမတို့အမလေးကြောက်တယ်တရားစွဲမှာ66ကာကြီးပြီးနေလုံနေတာအွက်တီအွက်တီ66ကာကြီးပြီးနေလုံမှာအဲ့တော့အွက်တီကျမမဝင်ဘူးအကွက်တွေလှရဲအရန်လှရဲနှိုင်းရှင်မြင့်မို့ဘလောက်တောင်ဝုန်းချင်နေလဲထောင်နှန်းဆန်စီချင်နေလဲမသိဘူးအကွက်တွေအရန်လှတာပဲနော်အဲ့တော့ကျမပြောပြမယ်အဲ့တော့ तू ကဘလို့ရေးထားလဲဘလို့ရေးထားလဲဆိုတော့နေပါဦးကျမနဲ့သူနဲ့ friend မဟုတ်ဘူးနော် friend မဟုတ်ဘူးရှင့်ဒါမဲ့ပို့တဲ့သူတွေကပို့တယ်ကျမလည်းကျမချစ်ကြလို့လေတည်တဲ့လူကတည်တယ်နော် wish ကိုကတဖက်ဆိုင်ကိုအားနာလို့မတင်တာကို तू ကဟုတ်လားပြီးထင်နေတယ်ဘသူမှန်ပြီးဘသူမှားလဲမျက်နှာလှုပ်တာလဲကြည့်လို့ပေါ့အဲ့တစ်ချက်ပြောမယ်မျက်နှာလှုပ်တာလဲကြည့်လို့ကောင်းနှိုင်းရှင်မြင့်မို့ကရွှေသမီးကိုမျက်နှာလုံးမှ live လွှင့်ရတဲ့ဘဝမဟုတ်ဘူးနော်နှိုင်းရှင်မြင့်မို့ကကိုဗစ်ပထမ wave ဘသူမှအမှုတညာသမားတွေတဲမှာဘသူမှသူများပတ်စံကိုယူပြီး live မလွှင့်တဲ့ဘဝကလေးကနှိုင်းရှင်မြင့်မို့ကစိမ့်ဆိုင်ဆိုတာကိုလွှင့်ခဲ့တာဟုတ်ပြီနော်နင်တို့နားလဲဖို့နင်တို့သဘောပေါက်ဖို့ဟုတ်ပြီနော်အဲ့တော့အဲ့ဒီကနေစပြီးတော့လွှင့်လာတာဒီနေ့ဒီချိန်ချင်းစိမ့်ဆိုင်ရက်မပြတ်ဘူးငါမလွှင့်ချင်လို့ထိုင်နေလို့ငါနားလို့ထိုင်နေလိုက်ရတာပဲရှိတယ်မလွှင့်ဘူးနော်လာမလွှင့်ဘူးကျွန်မစိတ်မပါလို့ line မကောင်းလို့ငါဖုန်းဆက်လိုက်လို့မလွှင့်မဲငါထိုင်နေလို့ငါနားလို့ဒါငါထိုင်လိုက်ရတဲ့ရက်ရှိမယ်နော်အဲ့တော့နေပြောတယ်လို့မျိုးပေါ့နော်ညက်နာလောက်တာလဲကြည့်လို့ပေါ့ဆိုတာအဲ့တစ်ချက်နော်နောက်တစ်ခုကရွှေဆိုင်တိုင်းပြင်ပရွှေထည်ကိုပြန်တင်ပြီးမရောဘူးအဲ့နှစ်ချက်နောက်တစ်ချက်အခုရွှေသမီးကလေဒီစိတ်တယ်ဒီဥစ္စာကြီးကိုငါရဲ့ level မှာကတ်ပြီးတော့ live မှာငါ့ကိုပြန်ရောင်းခိုင်းနေတာမဟုတ်ဘူးနားလေလားသူ့ရဲ့ post မှာတော့မတင်ဘူးလုံးဝမတင်ဘူးငါ့ကိုပေးဝတ်တာပဲရှိတာနော်အဲ့တော့နင်ရွှေဆိုင်တိုင်းဟာပြပရွှေတွေကိုပြန်တင်ပြီးမရောင်းဘူးသူများလို့ကိုဒီဇိုင်းနဲ့သူတို့ပစ္စည်းလုတ်တဲ့သူကလည်းရှိသေးတယ်နော်ဒါကရွှေသမီးကိုတဲဖဲ့တာနော်ကိုကိုမတောင်းပန်တဲ့အပြင်ကစတန်မှာလေနေဘောစီးပွားရှာပေးခဲ့တဲ့နေရဲ့ဆိုင်ကိုတိတ်အောင်နော်တိတ်အောင်လုပ်ပေးခဲ့တဲ့နေရဲ့ကျေးဇူးရှင်မှတ်ထားပြီးတော့နေရဲ့ဆိုင်မှာငါက360ကျော်ဝယ်တဲ့ကာစတန်မှာမှတ်ထားအဲ့ဒါကိုငါနေကိုတောင်းပန်ရမယ်စဉ်းစားလေနော်အဲ့တော့
ကျေးဇူးရှင်เนาะမတောင်းပန်တဲ့အဖြစ်တခြားစိန်ဆိုင်ကြီးတွေကပါသူတို့စီကဒီဇိုင်းကိုလာခိုးပါတယ်လို့ပြောရသေးတယ်ဒါကလည်းရွှေသမီးကိုတဲဖဲ့တာเนาะဟုတ်ပြီတရားကြတဲ့အမတို့ရဲ့ရှင်တို့ပဲမှန်နေတာလားတဲ့เนาะအောက်မှာကိုယ့်ရဲ့နာမည်ပါပြီး screen shot နဲ့အေးနဲ့နိုင်ရှင်တင်တော့အမဆွဲချိုးလေးကလှလိုက်တာဘယ်ရောက်ဝယ်လို့ရလဲမမဘယ်ရောက်ဝယ်လို့ရလဲမမလို့မေးတာအမဘယ်ရောက်ဝယ်လာလဲလို့မေးတာမဟုတ်ဘူးအဲ့တက်ကိုကိုကလည်းရွှေသမီးမှာပါလို့ကိုကပြောမိလိုက်တယ်เนาะအဲ့တော့အဲ့ဒါကကိုယ့်နာမည်ပါလာပြီเนาะသူတို့ရဲ့ screen shot မှာနောက်တစ်ခုကကြတော့ဒီမှာမနေ့ကအဲကိုယ့်ရဲ့ voucher ကိုယ့်ရဲ့ voucher ကိုသူတို့ကဖိုတိုဆွဲထားရင်းနဲ့ထင်ပါတယ်ကိုယ့်ရဲ့နာမည်တွေပါလာပြီเนาะဘာဖြစ်တယ်လဲတုံမရက်ဘာဖြစ်တယ်ညာဖြစ်တယ်ပေါ့เนาะအဲ့တော့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်เนาะအဲ့လိုမျိုးတွေပါလာပြီပါလာပြီးတော့65သိန်း65သိန်း18,000เนาะ65သိန်း18,000ဟုတ်တယ်ဟုတ်တယ်ရှင်အဲ့တော့ကျမအဲ့တော့သူကအဲ့လိုမျိုးကိုအတိအကျတင်နေနောက်ပြီးတော့ကိုဘာသာကိုတင်နေ post တစ်ခုအောက်မှာသူ့ရဲ့ယောက်ျားဆိုတာသူ့ရဲ့ယောက်ျားမှလည်းကျမမသိဘူးကျမပြတော့မှအဲ့ဒါသူ့ယောက်ျားလို့ပြောတာအမဘာသူလဲလို့တမီးဟိုလို့ post ဆောင်မှာယောက်ျားကြီးတမ်းနဲ့ဝင်ပြီးတော့အမရေလို့အဲ့ဒါဝင်ပြောနေအဘသူလဲရင်ဆိုအဲ့ဒါသူ့ယောက်ျားပါအတူရောက်ကြတော့အဲ့ screen shot လေကျွန်မရိုက်ထားလိုက်ပါတယ်ဘာဖြစ်လဲဆိုတော့ဟိုဟိုရောပါချင်လို့တော့မဟုတ်ဘူးရှင်ကျွန်မအုံနောက်နည်းနည်းမေ့တက်တယ်အုံနောက်နည်းနည်းမေ့တက်တော့လေသူတို့ပြောထားတယ်သူတို့ရိုက်ထားတဲ့ဟာကိုလေကျွန်မဝင်ပြီးတော့သူကလှောင်ထားတယ်ကျွန်မအဲဇွဲရဒီဟမ်ဘယ်ရချိုးလေးနဲ့လှရင်တော့အပေးသွားတဲ့အတွက်အမကျေးဇူးပါတဲ့နော်ဘယ်ရချိုးလေးနဲ့လှတယ်အပေးသွားတဲ့အတွက်အမကျေးဇူးပါဆိုတော့သူ့အမျိုးသားဖြစ်နေတယ်နော်သူ့အမျိုးသားဖြစ်နေတော့ကျမကအဲ့ဒီမှာအာသူ့ကိုကျမအကြောင်းပြန်ရမယ့်ဟာကိုကျမအကြောင်းမပြန်ဘူးအကြောင်းမပြန်ဘဲနဲ့ကျမဘာရေးလိုက်လဲဆိုတော့ရံဖြစ်မှာဆိုလို့ကျမဟာဟာလေးပဲကြီးလိုက်တယ်နော်ဟာဟာလေးပဲကြီးလိုက်တယ်ပြီးတော့ဘာရေးလိုက်လဲဆိုတော့ကျမကနေပြီးတော့သူများတင်တဲ့ post တစ်ခုပေါ့နော်အော်လို့ကိုကဘလောက်လက်ပြာလုံလဲဆိုတာကိုကဘလောက်လက်ပြာလုံလဲဆိုတာကိုကိုလို့ပြောလို့ပြောနေမှတော့မသိဘူးလို့အသေးသွားပေးမိတယ်ဆိုပြီးတော့သူများကပြောတာကိုကျမကနေပြီးတော့ဘာသွားပြောလိုက်လဲဆိုတော့အော်သမီးကတော့လို့သူများကိုဘလောက်ထိလက်ပြလုံလဲဆိုတာပေါ့နော်ဘလောက်ထိလက်ပြလုံလဲဆိုတော့သူများကိုပြောနေမှတော့မသိဘူးဟာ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 သွားပေးလိုက်တယ်လို့မဟုတ်ပါဘူးနာမည်မှတ်ထွက်သွားတာဟာဟာသွားပေးလိုက်တယ်လို့ဟာဟာသွားပေးမိလိုက်တယ်လို့ပြောလိုက်တာနဲ့ကိုအဲ့ညာအဲ့ screen shot တင်လာသူတို့ page ကနေပြီးတော့တင်လာနော်အဲတင်လိုက်တာတင်လဲတင်ပြီးွာဘာဖြစ်သွားလဲဆိုတော့ကျမကိုတင်လဲတင်ပြီးွာကောဟိုတတိရှိဆက်ထားလိုက်လေဘာလို့ဖြတ်လိုက်ပြူလိုက်ကလေးတငယ်နှစ်စားအလုပ်ဒီတတိရှိထားလိုက်တော့ဒီ screen shot ကနိုင်ရှင်မြင့်မို့ဆိုရင်လေဟောတော့ကလေးကရံဖြစ်တဲ့ post တွေသူများကို challenge ခေါ်တဲ့ post တွေအကုန်လုံးနိုင်ရှင်မြင့်မို့စီမှာအကုန်ရှိတယ်သူကသူပြန်ပြန်တက်လာနော်သူကသူပြန်ပြန်တက်လာရဲ့အဲ့တော့ကိုကလုံးဝပဲလုံးဝမဖြတ်ဘူးအဲ့တော့တတိရှိတင်ထားလိုက်အာဖြတ်လိုက်ပြူလိုက်ဖြတ်လိုက်ပြူလိုက်နဲ့ဟုတ်ဘူးမှားထွက်သွားတာရှင်မဟုတ်ဘူးအဲ့ဆိုင်မဟုတ်ပါဘူးနော်မှားထွက်သွားတာပါပါဇက်ကအဲ့တော့တိတ်လိုက်ပြူလိုက်အဲ့လိုက်အဲ့လိုမျိုးလှိမ့်လိုက်ပြူလိုက်အဲ့လိုမျိုးဖြစ်နေပေါ့နော်အော်ပြန်ချက်လိုက်ပြန်တင်လိုက်နဲ့ဆိုတော့အဲ့တော့ကိုကညပဲကြတော့ကိုကရေးလိုက်တယ်လေအဲတက်မလားအော်လို့ဟိုနှစ်အဟိုကဖြစ်ဟိုပါလေမလုံနဲ့လို့နော်အဲ့လိုမျိုးတွေမလုံနဲ့လို့အဲကိုကတော့လုပ်ငန်းရှင်ကြီးထင်ထားတာလို့ကလေးကလာအကွက်တည်းလို့အဲ့လိုမျိုးတော့မလုံနဲ့လို့တင်လဲတင်လိုက်ကောမနက်ကနေပြီးတော့အစင်တန်းရှိပါလွန်းတော့အစင်တန်းရှိပါလွန်းတော့စိတ်ဆိုင်ပိုင်ရှင်ညီမလေးကနေပြီးတော့အစင်မရှိရဖြတ်လျှောက်မင်းသမီးအောက်ဆွဲကနေဈေးတွေဖြစ်လာပြီးဘာလာလာထောင်းနေတဲ့ဆုံးမတချို့ကတခင်အားရဖို့ခွေးပါဝကြတယ်အစင်မရှိတော့ဇရိုက်မှ live stream ရောင်းပြီးပတ်ဟောင်းနေတာအော်ပါရဲ့နော်ကိုကငိမ့်နေတာကိုကြောက်တယ်မထင်လိုက်နဲ့အစင်မတူးလို့ဒန်းတူမှစိတ်ထဲထဲတာအစင်တန်းမရှိဇရိုက်ဆန်တဲ့သူတွေကိုဖြစ်လူရှူတာတိဖို့အမလေးဟုတ်တယ်အစင်တန်းနေအရန်ရှိတာအစင်တန်းနေအရန်ရှိတာအရှိတယ်လွန်နေတာနော်ညီမလေးအစင်တန်းနေရှိတာအမှန်တကယ်ဆိုရင်အမကညီမနေရာမှာဆိုရင်ဖုန်းဆက်လိုက်မယ်အမရေအမဝတ်ထားတဲ့ဒီချိုးကညီမဆိုင်ရဝယ်သွားတာမဟုတ်ဘူးလားအဲ့ဒါအမဘာလို့ရွှေသမီးလို့တက်တာလဲယင်သူလက်ကိုလည်းဘာပြဿနာမှလည်းမရှိဘူးလေအရင်တော့ကလည်းတကွာကွာဆက်နေရပဲဆက်လို့ရတာပဲနော်အဲ့တော့အမကအဲ့လိုမျိုးလည်းပြောလိုက်ကောအဲ့လိုပြောလို့ရတယ်လေကိုသာသူ့နေရာမှာဆိုရင်ကိုစိတ်ကရိုးသားရေလေသူတို့ပဲမေးပါပဲအဲမမေးဘူးမမေးပဲနဲ့အာ तू ကဘယ်လိုပြောရမလဲဆိုတော့အငုံစိတ်ပေါ့နော် तू အငုံစိတ်ဖြစ်နေတယ်အာအငုံစိတ်ဖြစ်နေတယ်နော်အာဘယ်လိုပြောရမလဲဇပိုးဆိုင်ရမာကြီးကဒီလိုနေရာကြီးကိုရောက်နေတယ်ပေါ့နော်ဇပိုးဆိုင်ရမာကြီးဒီလိုနေရာကြီးရောက်နေတယ်ခလေးနှစ်ယောက်အမေကြီးရပေါ့နော်ဒီလိုနေရာကြီးကိုရောက်နေတယ်ပေါ့ तू အငုံစိတ်တွေဖြစ်နေတယ်အဲ့မှာ तू ပေါင်းပြီးတော့မင်းသမီးအောက်ဆွဲဘာလဲမင်းသမီးအောက်ဆွဲမသိဘူးစကလုံးတွေကထွက်တယ်အောက်တန်းစားစကလုံးငါတို့အောက်တန်းစားဆိုတော့နင်တို့အောက်တန်းစားတွေမမိဘူးဒါလည်းမင်းသမီးအောက်ဆွဲ
ကိုကငြိမ်နေတာကိုကြောက်တယ်မထင်နိုင်နဲ့အဆက်မတူလို့ဒန်းတူမှာစိတ်ထဲထဲတာဟုတ်တယ်နင်တို့ကဒန်းတူမှာနင်တို့နဲ့ဘားသွားကလတ်သွားအရက်တော့ဆေးချသူများလင်ကိုကြောက်တောက်နိုင်တာမှာနင်တို့နဲ့ကလေဗယ်ဖြစ်သွားတာငါတို့ကနင်တို့လေဗယ်မဟုတ်ဘူးဖြစ်လူရှူလိုက်ဖြစ်လူရှူတယ်လဲပြောတယ်သူတို့ကြီးပဲလှိမ့်တင်နေတယ်ဖြစ်လူရှူတယ်ပြောတယ်သူတို့ကြီးပဲလှိမ့်တင်နေ page မှာအကောင့်နေမှာထိကဘာရှိကဘာကြီးလှိမ့်တင်နေတယ်ဖြစ်လူရှူတယ်ဆိုတဲ့လူကအဲ့လိုမျိုးကိုရှူတာမဟုတ်ဘူးနင်တို့ခုကြည့်လိုက်ဒီလိုက်ပြီးတော့နင်တို့စောက်ကြောင်ငါပြောရဆိုအဲ့ဒါငါပေါ့နင်တို့စီးတဲ့ပြတ်နဲ့လာရိုက်လိုက်ငါလုံးဝမပြောဘူးတိတ်အောင်မပြောဘူးနော်အခင်အားရဖို့ခွေးပါဝါကြတယ်ကျွန်ပါဝါတော့မဟုတ်ခွေးပါဝါကြတယ်အဲ့တော့နင်ငါ့ကိုခွေးပါယူနင်ခေါ်လွှင့်တာပေါ့နင်ဆိုင်အောင်ဟုတ်လားခွေးပါယူလေခွေးပါယူနင်ခေါ်လွှင့်တာမနဲ့ချိန်နဲ့၄ချိန်နင်ဆိုင်ဖို့ပဲခွေးပါကြီးတက်တယ်လေလက်တရအောင်နင်ဟုတ်တယ်မလားအော်ဆောက်ရှာလည်းမရှိဘူးရှက်တိုင်လဲသေးတာအိမ်မှာနေကိုတင်လိုက်ကြတဲ့ကနေမှန်လားမှန်လားဆိုတော့အောက်မှာဖတ်တဲ့ comment တွေရေးတဲ့ comment တွေနေဝင်ရှိုးလိုက်ရှက်တိုင်မှာကွက်ကိုလဲသေးလိုက်နော်ပြောတော့ဖြင့်စိမ့်ဆိုင်ပိုင်ရှင်နဲ့ဆောက်စင်တန်းရှိရတဲ့ရေးတဲ့စာတွေလည်းကြည့်လိုက်အောင်လမ်းမေးကငါစိမ့်တယ်လောက်နေ့လုံးမရေးဘူးနော်ဖြစ်မှဖြစ်ရလေဒီမှာကြောက်နေတာမဟုတ်ဘူးနော်ဘာပြဿနာဖြစ်ဖြစ်ငြိမ်နေဆိုပြီးတော့ဆောက်လာပြီးတော့စော်ကားမယ်တော့မကြမ်းနဲ့နော်အားလုံးသူ့တော့ကနဲ့သူမိသားစုတိုင်းသူ့တော့ကနဲ့သူဖြစ်နေတယ်အားလုံးကသူ့အပူနဲ့သူဖြစ်နေလို့ပွဲတက်လာပြန်ပြီနိုင်ရှင်တို့ပွဲတက်လာပြန်ပြီနိုင်ရှင်တို့ပွဲတက်လာပြန်နိုင်ရှင်တို့ပွဲဖြစ်မှာဆိုလို့ငြိမ်နေတာကြောက်တယ်လို့မထင်နဲ့ငါအိတ်နေတယ်လာလာမနှိုးနဲ့နော်လာလာမနှိုးနဲ့နှိုးပြီးွားရင်ငါနှိုးသွားရင်တော့မလွယ်တော့ဘူးဟုတ်ပြီနော်လာလာမနှိုးနဲ့နေလို့ဘာသာကိုအေးစေးနေတယ်ဆောက်ကတည်းကလာလာရှာတယ်။ဘာဖြစ်ချင်နေရလဲနင်တို့က။ဘာဖြစ်ချင်နေရလဲ။လင်းမချဘူး။အပြည့်ဆိုတော့လင်းချလိုက်ရင်ပေါ့ဆဲနေကြမှာစိုးလို့လေ။နော်။ပေါ့ဆဲနေကြမှာစိုးလို့လင်းချလိုက်ရင်ဆလေးပဲနှစ်ပြား။ဆိုင်ဆိုင်နေကလုံးဆုံးဆက်ပြီးမဲပြီးွားပြီ။ဆလေးပဲနှစ်ပြား။ဆနာပဲမပြေဘူး။ဒါမဲ့ငါ့ကိုပြောတဲ့အခါမှာကျမစိတ်နေဆိုဘလို့ကော်လာဂျီအကောင်းစားတယ်တမီးကဘလို့တုံးတာ။နော်ရွှေဆိုရင်တမက15ပဲရေမှာအစ်စ်ခန့်လေစစ်မှာမပူနဲ့ကွစစ်မှာစစ်မှာဘာဖြစ်ဆိုတော့ဒီတိုင်းထားလိုက်တော့ဘာမှသိမှာမဟုတ်ဘူးနော်ခေါင်းကလည်းသူကသူအရေးကြိုးတဲ့တက်ထက်လိုက်မှာပြီးသွားပြီလာပြီးတော့လာဖင်ဝင်ရားနေတာနော်ဟုတ်ပြီနော်ပြောချင်တာတော့အဲ့လောက်ပဲအကုန်စုံသွားပြီလေထင်တယ်နော်အဲ့တော့အားလုံးပဲကျေးဇူးအများကြီးတင်တယ်အားလုံးပဲကျေးဇူးအများကြီးတင်တယ်အဲ့တော့တိလိုက်ပြီပေါ့နော်ဇလန်းအဆအဆုံးတိသွားပြီနော်နှုတ်မဆိုရင်မသိသူတို့ဆာရပဲခိုးပြီးတော့ကိုကပစ္စည်းကိုသွားပြပြီးဟိုကပဲခိုးပြီးတော့ကိုရွှေသမီးကပဲပုံစံတူလုပ်ပြီးကိုပေးဝယ်တလုံးလုံးဘာလုံးလုံးညာလုံးလုံးနော်အဲ့တော့ဒီရွှေတိုက်တဲ့ဆိုင်မှာတောင်းလို့ရတယ်ခိုးဆေးမှလည်းကိုကကိုစိတ်ရှိတော့ကြောက်လို့ရတရောင်းစားလူလိုက်လည်းရတယ်သူတို့လည်းမဆိုင်တော့သူတို့ဆီကကို cash နဲ့အကုန်ဝယ်ပြီးွားပြီ360ကျော်နော်ဟုတ်ပြီနော်အဲ့လိုက်အားလုံးပဲကျေးဇူးပါဒီနေ့တင်ဆက်ပေးခဲ့တဲ့ကြောင်းရံလေးကိုပြီးဆုံးသည့်အချိန်ပြည့်ပြီးနောက်ဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တို့ချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါရရှင်ပရိသတ်များအားလုံးပဲတအားပျော်ရွှင်ပွဲကောင်းတဲ့နေ့တွေကိုပန်းဆိုင်နိုင်ကြပါစေရှင်